ကျေးဇူးတော်ရှင်အေကမဟာပဏိတမောဂုတ်ဆရာတော်ဖျားကြီး9ရက်တလ62ခုနှစ်တွင်ဟောကြားဆုံးမတော်မူသောအကာကိုပယ်၍အနှစ်ရှာကြရန်တာရောပမတုတ်တရားတော်အနှစ်ရွေးရဖို့သစ်ပင်ပင်မှာအနှစ်ရွေးရဖို့ရာရေးကြည့်တယ်ဆိုတော့အကြောင်းကိုတာရောပမတုတ်ဆိုပြီးဟောတယ်သဗ္ဗံဝေမာကိုလို့ရှိတာကအနှစ်ကိုလို့ရှိတယ်လက်ဝင်ရိုးတို့လက်တဘိုးတို့လုတ်ဖို့ဆိုတော့အနှစ်မှလည်းခိုင်ကြမှာကိုအဲ့ဒီအနှစ်ကိုလို့ရှိလို့တော်တဲ့ရှာသွားညတော့လဲအတိုင်းအခဲနှစ်ထင်ပြီးပြန်ခဲ့ရင်လည်းကိုလို့ရှိတဲ့အကျိုးပြီးကြမှာမဟုတ်ပါဘူးအပွေးကိုအနှစ်ထင်ပြန်ရင်လည်းလို့ရှိတဲ့အကျိုးအကာကိုအနှစ်ထင်ပြန်ရင်လည်းမပြီးပါဘူးတဲ့အသားတွေနှစ်ထင်မြင်ရင်မပြီးပါဘူးအတက်ကိုအနှစ်မှန်းသိမှကိုလိုရှိတဲ့ကျိုးပြီးမယ်ရှင်းညာရှင်းပါအဲ့ဒါကြောင့်သာရောပမသုဆိုပြီးကြလားဘုရားသခင်ကိုရမကြီးကသေရီဆရာကြီးဟောချတယ်ဒါကြောင့်တရားဓမ္မတို့အနှစ်ကိုပြီးဖို့ရာနဲ့အနှစ်ကိုခုတ်ယူမှသာလျှင်ကိုလိုရှိတဲ့ကျိုးကိုမုတ်ချကြည့်နေနိုင်တယ်ဆိုပြီးကာလဟောထားတဲ့တရားရှိပြီးကာလမူလပဏ္ဏသပါဠိတော်ဒကာကျွတ်သာရောပမသုတ်တယ်နော်သာရောပမသုတ်ဆိုတာသာရကအနှစ်ပမကဥပမာတဲ့အနှစ်ကိုဥပမာထားပြီးပြပါတယ်အာရမကုတရားနာလာကြတဲ့ဓမ္မတွေမှာတဲ့ဘာကြောက်เสียကောင်းကောင်းလို့ဆိုတော့ချင်းဖြင့်ဒီဘဝပြိသေဒီဘဝသုတိပြိကလာသွားရလို့ရှိဖြင့်သုတိဒုက္ခသစ္စာပြိပြိဒုက္ခသစ္စာဖြစ်မှာသိကြောက်ရသုတိဒုက္ခသစ္စာဖြစ်ပြီးပြိဒုက္ခသစ္စာဖြစ်မှာသိကြောက်เสียကောင်းဘာကြောင့်လဲဒုက္ခတွေကထွက်ပြီးဒုက္ခရရင်တော်သေးရဲ့ကိုဗျာဘုရားဒုက္ခကထွက်ပြီဒုက္ခရမယ်ဆိုတော့တခါကျော်ပဲလုံးအမြဆုံးကထွက်တာအဲ့ဒါကြောင့်အခုတရားနာလာကြတဲ့ပုဂ္ဂိုလ်များကုသိုလ်ရရင်လေလို့ဆိုပြီးမနာပဲနဲ့ပေါ့ဗျာမင်းညာဘုံညာကိုမရရအောင်အထုတ်ပြီးအရာကိုပဲငါတို့ယူမယ်ဆိုတဲ့စိတ်ကိုဖြင့်မွေးမိအောင်မွေးကြပါကုသိုလ်ရရင်လေဆိုလို့ရှိရင်ဓမ္မဒေသနာကုသိုလ်ဓမ္မတဝနာကုသိုလ်လေးလောက်နဲ့တင့်တိမ်ပြီးဒီကရမနေကြပါနဲ့ဆိုတာကိုလည်းမှားရတယ်။အခုတရားဓမ္မတွေလောကီဥမာပြကြပါစို့တဲ့။သူများလောက်တော်လို့လို့ပြည့်စုံဇာယရဏတွေပေါ်များလာကြတယ်။အဲတင့်တယ်လည်းပေးနိုင်ကမ်းနိုင်ကြတယ်။တော်လောက်ပြီလို့တင့်တိမ်ပြီးမနေပါနဲ့။ဇာတိစရာမရဏမှာထွက်မြောက်လို့ကြပါပါပါဗျာအင်းတော်ရလည်းတို့လူချင်းတူလာပြီပဲနဲ့ကနိုင်လည်းရှိလာပြီတော်တော့ပါပြီသူတို့ကလည်းချိန်မွန်ခံရပါပြီသူတို့ကိုယ်သူကိုယ်ကျင်ရှားလိုက်တဲ့ဒီချိန်လေးရောက်လာတယ်လို့ဓမ္မတွေကတော့ခရင်းနဲ့ဒီကကျော်တွေကတင်းတိမ်နေလို့မတော်ဘူးပါပါဗျာဒါဖြင့်တံပြင်ညနဲ့ကိုယ့်ဟာလေးကိုချင်းမြောက်ပြီးဒီကလာကိုယ့်ဟာလေးနဲ့ကိုတော်ပြီလို့ဆိုပြီးဒီကလာမနေလိုက်ပါနဲ့နောက်ကြလာတဲ့အခါကြလို့ချင်းသို့မာတဲ့ဇတိဇရာမရဏဘလွတ်ဖို့ရရေးတာအကြီးဆုံးချပြီးဒီကာလဩငါတို့ဖြင့်သီလလေးနဲ့ပြည့်စုံပြီသေပြောနေပြောရှိပြီလို့လဲဒကာရမတို့တင့်တိမ်ပြီးမနေလိုက်ပါနဲ့မှန်ပါဗျာသီလလေးလောက်နေလဲမနေလိုက်ပါနဲ့လူသားစိတ်ယုံနဲ့လည်းတင့်တိမ်မနေပါနဲ့မှန်ပါဗျာသီလပြည့်စုံယုံနဲ့လည်းသမารီလေးပြည့်စုံပြီဆိုပြီးဒီကလာတယ်သမารီစကန်းတော့ပြန်တို့တော်ရမရကြပေါ့လို့လဲတင်းတိမ်နေလိုက်ပါနဲ့ဇာတိဇရာဗျာတိမရဏသောကပရိဒေဝမလွတ်သေးပါဘူးဒါကြောင့်မတင်းတိမ်နေတာတင်းတိမ်မှဆိုတဲ့အတွက်အနှစ်မဟုတ်တာကိုအနှစ်လို့ယူမှဆိုတဲ့အတွက်ကိုရောကြီးကသာရောပမသုတ်ဖို့ရှင်းညာရှင်းပါဘူးဒါဖြင့်လူရင်တူပဲနိုင်ကန်းတန်ယုံနဲ့လည်းတင်းတိမ်မနေပါနဲ့တင်းနံပါတ်ကနော်သီလလုံးကြုံယုံနဲ့လည်းတင်းတိမ်မနေပါဘူးပ
တမရီလေးဒီကြီးကမျှနေလေဟာအမြင်ခင်ဒိဗ္ဗစက္ခုညာရကမျှနေလေဟေးဒါဖြင့်ဒီလိုလုပ်ကြပြီတော့မွညာဖုန်ညာရမှာတင့်တယ်ကြပါသဘောကြပြန်ပြောပါဦးမယ်ဓမ္မတို့လူချင်းတို့လူချင်းမြတ်မြတ်နေနိုင်ခိုင်နိုင်ပြီးထိုက်တန်တော့ပြေးနိုင်ကမ်းနိုင်တာနဲ့လေကျင့်တယ်မနေပါနဲ့သီလကိုစောင့်တည်နိုင်ပြီးဒီကရဖြည်းဖြည်းစင်စင်နေနိုင်ကမ်းနဲ့လေဗမာရိကြီးကြီးကမျှနေလေဒိဗ္ဗစက္ခုဆိုတဲ့အထင်ပေါက်အမြင်ပေါက်နဲ့လေအေးဒါကြောင့်ဗျာဓမ္မတို့မဉ္ဇဉ်ဖုန်ညာနိဗ္ဗာန်အောင်ပြုနိုင်တဲ့ဉာဏ်ရလာမှတင်းတင်ကြပါလို့ပြောလိုက်ပါဘုရားအဲ့ဒီမှာပင်္ဂလကွတ်ဆဆိုတဲ့သာဝတိပြည်ဇေရွန်ကျောင်းမှာဘုရားသခင်ကိုရမေကြီးသရင်သုံးပြီးတရားကနေတဲ့အခါမှာပင်္ဂလကွတ်ဆဆိုတဲ့ဘုရားကအရှင်ဘုရားလောကကြီးထဲမှာမဂ္ဂလိကောသလပုရဏကတုဝသိန်းကြီးဆိုတဲ့ဆရာကြီးတွေဘုရားလို့ပြီးတရားကနေကြတာတချို့လဲသိတယ်လို့ပြောကြတယ်အလုံးစုံကုန်တချို့လည်းမသိဘူးလို့ပြောကြတယ်ဗျာအဲ့ဒါဘယ်လိုမှတ်ရမှာတော့သူကမေးလိုက်ဘုရားတွေကဘုရားဘုန်းကြီးကဘုရားတွေကသိညာအဲ့ဒီဘုရားတွေပုံစံထားပြီးဒီကလာသူကမေးလိုက်တချို့ကလည်းအလုံးစုံကုန်သိတယ်တချို့ကလည်းအလုံးစုံမသိဘူးလို့ပြောကြပါတယ်ဗျာအဲ့တော့ဘယ်ပုဂ္ဂိုလ်ဒီပြုပြီးဘယ်ပုဂ္ဂိုလ်ကိုယ်ွယ်ရှိကပြီးဘယ်အမှန်ရပါမှာပါလိမ့်မလဲလို့ပြောတော့ဘုရားမဲမဲတာတွေငါမဖြေဘူးကွာမဲမဲတာတွေငါမဖြေပါဘူးကွာငါဟောတဲ့တရားကမင်းနဲ့ထောင်ပါဘုရားတွေဖြေရမှမဖြေဘူးငါကဘုရားမဟုတ်ဘဲနဲ့ဘုရားလုပ်ပြီးဒီကရနေကြတာတွေအလုံးစုံမသိဘဲနဲ့သိတယ်လို့တောင်းခံနေကြတာတွေဖြစ်ပါလေအဲ့တော့ကွာတဲ့တော့တဲ့လူတယောက်သွားရကွာတဲ့တော့တဲ့မှာအမှန်တန်ဖြောင်းနေသေးအနစ်လိုရင်လို့သွားရကွာအနည်းလိုရင်လည်းသွားတဲ့ခါကြလို့ရှိရင်ပြန်กว่าတဲ့ဓမ္မကံပြီးဒီကရတော်ရင်ဖြောင်းဆိုတဲ့ပင်ကြီးသွားပြီးဒီကရဝါခုတ်တယ်လဲလိုက်လဲလိုက်ပြီးဒီကရအကိုင်းခက်တွေထမ်းပြန်ပြီးဒီကရသူလက်ဝင်ရုပ်လို့ဖို့သဘောလို့ဖို့ဆိုပြီးပြန်သွားတယ်အဲ့တော့ဒီကသိကြလိုက်မှာတဲ့ပုဂ္ဂိုလ်ကဘယ်လိုတွေးလိုက်သလုံးဆိုဩဒီပုဂ္ဂိုလ်ကအနည်းလိုချင်လို့ကြောက်ရဲလာလိုက်ကြစားအနည်းမရပဲနဲ့အကိုင်းကက်တွေထမ်းပြီးကြလာပြန်သွားတဲ့အတွက်အိမ်ကြတဲ့လဲဝင်ရုပ်လုပ်တဲ့ခါကြလို့ရှင်လဲဝင်ရုပ်လုပ်နေပြန်သူအထမြောက်သွားမှာမဟုတ်ဘူးလို့သိကြလို့မှာတဲ့ပုဂ္ဂိုလ်ကလည်းဒီလိုပြစ်တင်မှာပဲမတင်ပေဘူးလားတင်ကြလိမ့်နော်အနည်းလိုရှိလို့လာတာဓမ္မတော့အကိုင်းကက်ထမ်းပြန်သွားတဲ့ဆိုတဲ့ကလူရကိစ္စကြီးမြောက်ခြင်းလို့ရောက်ပါအဲ့ဒီလိုဖြစ်ပါလေကွာတဲ့ဒကာဓမ္မတို့လည်းဒီတိုင်းပဲသန္တရာကြီးတဲ့မှာငရဲကတက်လာတော့ကခါကတော့ငရဲကတက်လာကြတဲ့ပုဂ္ဂိုလ်ကများတော့ငရဲကတက်လာတဲ့ဆံငါတို့ဒီလူပြမဆရာကောင်းသမားကောင်းဖရာကောင်းတွေ့လို့ရှိရင်ဖြင့်ဇာတိဇရာမရဏတွေမှာလွတ်ရတွေ့ရကျိုးစားပါတော့မယ်အနှစ်သာရဖြစ်တဲ့တရားယူပါတော့မယ်ဆိုပြီးကလာတက်လာခဲ့ကြများတော့လေလူပြေရောက်လာတဲ့ခါကြလို့ရှင်များနှဲ့မသိပဲနဲ့ဖြစ်ပြီးဒီကာလနေတော့သူများလို့သရလို့သူများကိုင်းကလေးကိုင်းပြီးဇီဝရဲ့တော်တန်ဖြောက်တိုင်လေးကားလေးကားလေးနဲ့နေနေထိုင်နေပြီးသမားဖြင့်တော်သေးရဲ့ဆိုပြီးဒီလောက်နဲ့တင်းတယ်နေလို့ရှင်လေဒကာရမတို့တော်တဲ့နှစ်ရှာတဲ့ပုဂ္ဂိုလ်ကိုင်းခဲဆန်းပြန်တာနဲ့တူလိုက်လေချင်းသဘောကျပါလားအနှစ်လာရှာတာဘာဆန်းပြန်ပါလိမ့်ကလေးအနှစ်ရသွားရှာတာမရပါဘူး။ဒါပေမဲ့အိမ်ကြတဲ့သူလဲဝင်ရိုးတွေလဲတဘိုးတွေလုပ်တဲ့အခါကျတော့အင်းသူ့ဒုက္ခပေးဖို့ဖြစ်မှာ။မရပါဘူး။တနည်းအားကျိုးရတော့မယ်။ကျိုးရပါဘူး။အဲ့တော့ညလိုရှိလို့လာများသော်လည်းအကန့်ခဲထမ်းပြန်သလိုဒီကဓမ္မတွေရဲ့ကိုယ်လူဖြစ်ကျွတ်နှပ်ပြီးနေနေတိုင်းတိုင်းကြည့်ပြီးလူပုံတွေမှာလူတစ်လုံးဖြစ်ပြီးတို့ပါဘူးရဲ့ရှိတော်သရုံးဆိုပြီးဒီကလာတဲ့အကိုင်းခံပြီးဒီကရမပြန်လိုက်ပါနဲ့အနှစ်မဟုတ်သေးပါဘူးအကိုင်းခံပြီးအနှစ်ကအနှစ်မဟုတ်သေးပါဘူးတဲ့ဒကာရမတို့ဒါစဉ်းစားရမယ်မိမိကိုယ်ရောရှင်းရဩငါကိုယ်ရုပ်ကိုရှင်လောက်လာတော့တော်တော်ရဲ့
သူများဒီလိုကိုယ်ရုပ်ကိုယ်ချင်းမှမလုံနိုင်တဲ့ပုဂ္ဂိုလ်တွေဆိုင်တို့တော်ရဟဆိုပြီးပုဂ္ဂိုလ်ကြီးမြောက်သူတော်ကနှိပ်ချပြီးကြလားဒါနဲ့အချိန်ကုန်နေကြမယ်ဆိုတကယ်ကျွဲအကိုင်းဖမ်းပြန်မြင်လို့အနည်းရပါဘူးအနည်းရပါဘူးအင်းမနဲ့နာဘူးလားနဲ့နာပါဘူးအနည်းကိစ္စကိုသုံးလိုက်မယ်ဆိုတော့သုံးလို့ဖြစ်သေးရဲ့မဖြစ်ပါဘူးအဲ့ဒါကြောင့်ခွင်းတို့တရားဓမ္မတွေမှာလည်းယခုတော့ဖြင့်ဒီပါရီထိုက်တန်တဲ့ပုဂ္ဂိုလ်လည်းကောင်းကြထိုက်တန်တဲ့တချို့လည်းမကောင်းကြဘူးကောင်းရတဲ့ပုဂ္ဂိုလ်ဟာဤမြလောက်လူပုံနယ်မှာလောက်တင်းနေတယ်ဖောဝေယားနဲ့ကားနဲ့တိုက်နဲ့အရင်နည်းနဲ့နေနိုင်တယ်ဆိုရင်ဖြင့်လူအောင်တော့မကြဘူးတော်သေးရဲ့ဟေးသို့ပြီးတဲ့ကာလမိမိကိုယ်ချင်းမြောက်သူတစ်ပါးဒီလိုမှမဖြစ်လို့အမနဲ့အားထုတ်နေရတယ်ဆိုတာလေသူတစ်ပါးနှိမ့်ချပြီးတဲ့ကာလကိုယ်ဟာလေးနဲ့ကိုယ်တင်းတိမ်နေလို့ရှိရင်အနှစ်လားဆရာငရဲကလာတော့မှအနှစ်ဆရာမလို့လာကြတယ်နစ်ဆံမလို့လာကြတယ်ဥစ္စာဒီကြတော့အကိုင်းခဲထမ်းပြန်သွားတော့လူရကိစ္စမပြီးတော့ဇာတိသရမရဏဗျာတိမရဏဇာတိတောကပရိဒီဝဒုက္ခဒေါမနသဒကာသစ်လွတ်ပါလွတ်ပါပါဘုရားဘယ်နဲ့ကြောင့်မလွတ်ပါလိမ့်မလို့ဆိုတော့မတင်းတိမ်ကောင်းတာနဲ့တင်းတိမ်ပြန်လို့ဘုရားအနှစ်မရလို့ပေါ့ဗျာဘုရားပေါ်ကြပေါ်ပါဘာမရလို့ဘုရားစဉ်းစားကြပါစဉ်းစားကြပါဓမ္မတို့သိပြောပြီးလို့ခင်ဗျားတို့ကလူတလုံးဖြစ်ရင်သိရောပါပြီကွာဒါတော့လည်းသုံးနဲ့နှောင်းလို့ရှိတယ်နော်အဲ့ဒါတော့လည်းတင့်တိမ်ပြီးတကယ်တော့မနေပါနဲ့လို့ဆိုတာကိုတင့်နာမပြောလိုက်တယောက်သောပုဂ္ဂိုလ်ကလည်းတကယ်သိတော့လည်းဝင်လာပြီးတကယ်ကအနစ်ချာပါတဲ့ဥစ္စာအပွေးတွေထုတ်ပြီးတကယ်ကဒါလဲဝင်ရောဒါလဲတဘောလုံးမယ်ဆိုပြီးပြန်သွားတော့မျက်စိမြင်တဲ့ပုဂ္ဂိုလ်ကအနစ်သိတဲ့ပုဂ္ဂိုလ်ကဩဒီကအနစ်ချာလာတာအပွေးတွေထမ်းပြန်သွားတယ်အပွေးတွေထမ်းပြန်သွားတယ်အိမ်ကြတာသူလဲဝင်ရုပ်လုံးမယ်လဲတဘောလုံးမယ်ဆိုလို့ရှိရင်ကောင်းကောင်းကြီးဒုက္ခဖြစ်ချင်ရဲ့လို့မျက်စိမြင်တဲ့ပုဂ္ဂိုလ်ကအနှစ်သိတဲ့ပုဂ္ဂိုလ်ကတော့မပြောဘူးပြောပါဘူးပြောကြတယ်နော်အဲ့တော့ပြောတဲ့တိုင်းကသူဒုက္ခရောက်အောင်မသိကြဘူးသိကြပါဘူးတော့သူကဘာမသိကြတော့ဆိုတော့အနှစ်မသိတာဒုတိယပုဂ္ဂိုလ်ကဘာမသိပါလဲအနည်းမသိပဲဖြစ်နေတယ်ဆိုတာသိကြလားသိပါပါဘူးဒီမှာရထုံလူပဲတဲ့ငါတို့ဒီအပေကတက်လာတုန်းကဇာတိသရာပြာတိမရဏသောကပိကဝဒုက္ခဒေါမနသတို့လွတ်ရငြိမ်းရသိမ်းရပဲကျိုးစားရတော့မယ်ဆိုပြီးတက်လာပြီးသီလလေးနဲ့တင့်တိမ်ပြီးဒီကလာတို့တော့ဖြစ်တဲ့ရွေးလေးကြီးတော့အင်းလေးသရင်ရှစ်သရင်နဲ့ပဲနေရတယ်တလောက်ဆိုရင်သေပြောပြီးလို့ဆိုလို့ရှိရင်ဖြင်းတဲ့ဇတိကရာမရဏဗျာတိတို့ကလွတ်ပါမလွတ်ပါဘူးခင်ဗျာမလွတ်သေးတော့ဘူးတဲ့ခေါင်းကအပွေးခံပြန်သွားတဲ့ပုဂ္ဂိုလ်နဲ့တူလေရဲ့ကွာတူပါဘူးခင်ဗျာဘုရားကဘုရားကမင်္ဂလာဝတ်ဆရာအပွေးခံပြန်သွားတဲ့ပုဂ္ဂိုလ်နဲ့တူလေရဲ့ကွာအပွေးခံပြန်သွားတော့လက်ကိစ္စပြီးပါမပြီးပါဘူးခင်ဗျာမလိုလားဗျာဟေးဒါသဘောကျကြပါဒါကြောင့်ခွန်ကြီးတို့တရားဓမ္မဒီမှာသီလအထက်တက်ဖို့ရရှိသေးတဲ့ဥစ္စာသီလလေးနဲ့တင်းတိမ်ပြီးနေလို့ရှိရင်ဖရာကအပွေးထမ်းပြန်သွားတဲ့ပုဂ္ဂိုလ်နဲ့တူတူကွာမနက်ငါအကိုင်းထမ်းပြန်သွားတဲ့ပုဂ္ဂိုလ်တော့သာတော့ဗျာသာပေမဲ့လူရကိစ္စပြီးပါရဲ့ဟေးဇာတိကရာဗျာတိမရဏသောကပရိဒီဝဒုက္ခဒေါမနသတော့လွတ်ရလူရဲ့ကြွေရဲ့ကဝေးနေပြီမဝေးဘူးလားအဲ့ဒါကြောင့်အပွေးထမ်းပြန်သွားတဲ့ပုဂ္ဂိုလ်နဲ့တူတကွာတဲ့နောက်လဲအလုလုံးလိုက်တဲ့အခါကြရလို့ရှိရင်ဒုက္ခလက်လာကြီးရောက်တော့မယ်မှန်ပါပါဘူးမရောက်ပေဘူးရောက်ပါပါဘူးအဲ့ဒါမျက်စိမြင်တဲ့ပုဂ္ဂိုလ်ကဒီလိုပြောပါတယ်ကွာဘုရားကပင်ကလကွတ်ဆဘုံနာဟောင်းမှန်ပါပါဘူးတရားတော်ပုဂ္ဂိုလ်ကတည်းကဆိုရင်တော်တဲ့ဝင်လာပြီးဒီကလာနှစ်ရှာလာတယ်နော်မှန်ပါပါဘူးသူကနဲ့နဲ့နှစ်မှာမကွဲတဲ့ပုဂ္ဂိုလ်ဖြစ်တော့ဘူးတဲ့သစ်ပင်ကအကာရီထမ်းပြီးကြလားလဲဝင်ရလဲတဘောလုံးမယ်လို့ထမ်းပြန်သွားတော့မျက်လုံးမြင်တဲ့ပုဂ္ဂိုလ်ကတော့မတွေးဘူးဟောဒီလူကနဲ့နဲ့ကာမမကွဲရှာဘူးအိမ်ကြလို့ရှင်လဲဝင်ရလဲတဘောလုံးခဲ့ပြီရှိတော့ဒါဒီကားလို့ဆိုလို့ရှင်သူအကျိုးမပြည့်တဲ့ပြင်သူဒုက္ခရောက်ဖို့ဖြစ်ရှာတော့မယ်မတွေးဘူးသိပါပါအဲဒီတွေးတဲ့ပုဂ္ဂိုလ်ကအနှစ်သိတဲ့ပုဂ္ဂိုလ်ဘုရားဘုရားလိုက်ညာအနှစ်သိတဲ့ပုဂ္ဂိုလ်ကတော့ဒီလိုတွေးလိုက်ပါတယ်နောက်လောက်ကြည့်တဲ့အခါကျတော့လည်းတခါသေးလက်ကိစ္စပြီးပါမလားပြီးပါပါဘုရားမပြီးတဲ့ပြန်မှလောက်တာကပင်မှန်ပြီးနည်းနည်းလေးနဲ့ဆွဲကြည့်လိုက်တဲ့အခါမောင်းကြည့်တဲ့အခါ
ဒီကားတွေကဝန်တင်ကြည့်လိုက်တဲ့အခါဖြတ်ခနဲ့ကျိုးသွားမှာပေါ့ဘယ်မှာသာလဲကိစ္စပြီးနိုင်မှာမပြီးနိုင်ပါဘူးအဲမပြီးနိုင်တဲ့အချိန်လေရောက်သွားတော့အနစ်တည်တဲ့ပုဂ္ဂိုလ်ဟာဒီပုဂ္ဂိုလ်ဟာအကာနစ်ခင်ပြီးသွားလေရဲ့ကွာလို့မဆိုရဘူးဆိုရမှာပဲသဘောပါကြအကာနစ်ခင်ပြီးရှင်းပြီနော်အဲ့ဒါဘုရားသခင်ကိုရမကြီးကဘုရားဓမ္မတို့သမထအလေးနဲ့တင်းတိမ်နေနဲ့လို့ပြောတာသဘောကြသမထလေးနဲ့တင်းတိမ်မနေပါနဲ့လို့ပြောလိုက်တာပါပဲဘာနဲ့ကြောင့်ဒါတော့ကသမထဆိုတာမျိုးကဓမ္မတို့ခဏပြက်သွားတယ်ဣတိသင်္ကာရဝတ္ထုထောက်ကြည့်လိုက်ပါလားအင်းကောင်းကင်ပြန်မြေရှုံးနိုင်များဆိုတော့ငါ့ဘာရင်ကံကုန်နဲ့မှားလိုက်တဲ့အခါကျတော့ဝုန်းနေကြခိုင်မြဲပါအဲဒါကြောင့်သမထနဲ့မမြဲသေးဘူးဆိုတော့ဒေဝရကြီးထောက်ကြည့်လို့ရှင်လည်းဘုရားလည်းသွေးစိတ်တရားပြုတ်ပြီးပါသံဃာလည်းသံဃာပြုတ်ပါရောဘုရင်ငါးပါးအခုပြုတ်ကြတယ်။တကူလည်းမဖန်ရှင်နိုင်ဘူးမြင်လည်းမရဒိဗ္ဗရှက်ကူလည်းမရဘူးဒိဗ္ဗသောတာလည်းမရတော့ဘူးအိတိဝိဒါလည်းမရတော့ဘူး။အရင်ကတော့လာတရားဟောခြင်းခါတုန်းကတော့ကောင်းကင်ကလာလာဟောနေတာ။ဒီသာသမထတွေပြည့်လွယ်ပုံကတော့ဖြင့်ဒါကြွယ်ဘာမှအချိန်မကန်ရွှေပကံသဘောရောက်နေတယ်။မရောက်ဘူးလား။အဲ့ဒါကြောင့်သမထလေးလောက်နဲ့လဲတင်းတိမ်မနေနဲ့အကာထမ်းပြန်သွားတာကွာ။ဘုရားကဟောရှင်။ဘုရားသဘောကျ။ဒါနဲ့ဘုရားခင်ကိုရမေကြီးကြီးကားလို့ဆိုလို့ရှိရင်ပြင်ပင်းဘွားတဲ့တယောက်သောပုဂ္ဂိုလ်ကလာပြန်တယ်ဟေးတဲ့။လာပြန်တယ်ကွာနော်။တော်ရဲမှာညှဲ့လာပြီးပြပင်ကြီးရှာတာပြပင်ဖြောင်းနေတဲ့ပြပင်ကြီးသူတွေ့ရကွာတွေ့ပြီးခုတ်ပြီးလဲလိုက်တာပဲလဲပြီးကလာသူလဲဝင်ရလို့ဖို့ဆိုပြီးကလာအသားတွေထမ်းပြန်သွားတယ်ကွာအသားတွေထမ်းပြန်သွားတဲ့ခါကျလို့ရှိရင်လဲဝင်ရလို့တဲ့ခါကိစ္စကိုလိုချင်တယ်လို့ပြီးပါမပြီးပါဘူးအနှစ်လောက်တော့ခိုင်းပါ့မခိုင်းပါဘူးအဲမခိုင်းတဲ့အချိန်ကြီးရောက်နေတော့မျက်စိမြင်တဲ့ပုဂ္ဂိုလ်ကအနှစ်သိတဲ့ပုဂ္ဂိုလ်ကတော့ပြင်ပြောမှာပဲဒါကြံပြောပဲဦးလားပြောပါဦးလားဘူးပြောလိုက်နော်ပြောပါဦးဩော်ဒီပုဂ္ဂိုလ်တော်တဲ့အနှစ်လာရှာပြီးဒီကာလနေညစရာအနှစ်နဲ့အသာမကွဲခြားပဲဖြစ်ပြီးဒီကာလနေတော့ကြောင့်အသာချမ်းပြန်သွားတယ်လဲလို့လှုပ်ရှားတော့မယ်ဘွားရမှာပဲဒုက္ခပြန်မကြခင်ဖြစ်ရှားတော့မယ်လို့မတွေးပဲဘူးဟင်ဒါကသိတာဘာသိတဲ့ပုဂ္ဂိုလ်ကပြောတာပါလေအနှစ်သိတဲ့ပုဂ္ဂိုလ်ကပြောတာဆိုတော့ရေးမိကြအဲ့ဒါကရာဓမတို့တဲ့ဒိဗ္ဗစက္ခုအဘိညာဉ်၅ပါးဉာဏ်ဒိဗ္ဗစက္ခုဉာဏ်ကိုရရုံနဲ့လောကီဉာဏ်ပေါ့ဗျာတင်းတိမ်မနေပါနဲ့ဆိုတာပြောလိုက်အဲဒေဝရတို့လူပုဂ္ဂိုလ်တွေပေါ့ဗျာအဘိညာဉ်ရဒိဗ္ဗစက္ခုအဘိညာဉ်တွေရပြီးတော့ပြည့်စည်သွားတာတွေကမရှိဘူးလားဣတိသင်္ကယသေတို့လို့မရှိဘူးလားအင်းမြဲလားမမြဲပါဘူးတော့ကြိုးတာလေဘောပါရ။ဒါဒါနဲ့ဒါသေးတယောက်သောပုဂ္ဂိုလ်အနှစ်လိုခြင်းလို့တော်တဲ့ဝင်ပြီးဒီကလာဖြောင်းနေတဲ့ပင်ကြီးလဲပြီးဒီကလာအကိုင်းတွေပဲပွေတွေပဲကားတွေပဲသားတွေပဲပြီးအနည်းကြီးပတ်ပုတ်ပြီးဒီကလာယူသွားတယ်။ယူသွားတဲ့အခါကျတော့မျက်စိမြင်တဲ့ပုဂ္ဂိုလ်ကအော်ဒီပုဂ္ဂိုလ်ကအနှစ်လိုရှိလို့လာတာအနှစ်သိပါပြီလို့မဆိုပေဘူး။သူတော့ချင်းမနိုင်ဘူးလားချင်းမနိုင်ပါဘူးငါကလည်းသူလိုရှိတာကဘာပါလဲအနည်းလိုရှိတာကိုသူထမ်းပြန်သွားတာကလည်းဘာပါလဲအနည်းပဲထမ်းပြန်သွားတယ်ဆိုတာသဘောကျအဲဘင်္ဂလာကွတ်စာတဲ့အနည်းဆိုတာငါဖျားသာသနာတော်မှာမဲ့ညံဘုံညံကိုဆိုရသည်သဘောပါကျအနည်းဆိုတာဘာပါလဲမဉ္ဇဉ်ဘုံညာကတော့ဒကာရမတွေဘက်ခကာရမှာမပြတ်တော့မှန်ပါဗျာမဲ့ကြင်ပေါ်ပြီးတယ်ဆိုလို့ရှိရင်ဒီแม่ဟာနောက်တော့ပေါ်တယ်လို့မရှိဘူးဒီแม่အတွက်နဲ့ဘယ်လေးပါဒကာပြိပြီးရုပ်ညာနဲ့၆နေရာတွေမဖြစ်ဘဲနဲ့သုဝိရိယနဲ့နိဗ္ဗာန်ကူးတယ်ဆိုတော့ပြတ်သေးရဲ့ပြတ်ပါဗျာအထမတ်တွေကြလာပြန်တို့တို့တူပဲသူ့မဲ့ပယ်ရှင်နဲ့သူ့မဲ့ပယ်ရှင်တိုင်းသွားလိုက်ပြီးဒီကလာရတ္တမတံရောက်ပြီးဆုံးမဖြစ်နောက်ဘုရားပြိတ္တိတွေတောင်းလာသေးရဲ့အေးဒီပုဂ္ဂိုလ်မျိုးဒီလိုမျိုးလောက်တဲ့ပုဂ္ဂိုလ်ကတော့တော့လေကနှိမ့်ရှာပြီးခါလာတပြင်းရည်အကုန်ပဲပြီးခါလာ
နေ့ခံပြန်သွားတဲ့ပုဂ္ဂိုလ်နဲ့ငါဘုရားကတူတကွတယ်သူကတော့ဇာတိဇရာမရဏမှလွတ်ချင်လို့လာတာလွတ်ရကိုကြိုးစားသွားတယ်မှန်ပါဗျာဇာတိဇရာမရဏမှလွတ်ချင်လို့လာတာလွတ်ရကြိုးစားသွားတဲ့အနေရှာပြီးဒီကလာလာတဲ့အတိုင်းအနေခံပြန်သွားလို့ရှင်းဖြင့်သူ့လိုရာကိစ္စပြီးတယ်လို့ဥလာကြီးမှန်ပါဗျာအနေကိစ္စမပြီးပဲဗျာမှန်ပါဗျာအေးဒီမှာလည်းသာသနာ့တွင်ဖြစ်တဲ့အတွက်နှိရှာကြတယ်တရားဓမ္မတွေဖြစ်နေတော့အနှစ်ထမ်းပြန်ရင်ကောင်းကြလိမ့်မယ်ဆိုတဲ့အကြောင်းကိုလည်းဘုရားကဟောပါတယ်မှန်ပါဗျာသဘောပါကြမှန်ပါဗျာအင်းပါရမှာအေးကြအေးပါပါဗျာနှိရှာတာနှိရမှာအေးကြရမယ်ဆိုတာသဘောပါကြမှန်ပါဗျာကျန်တာတွေကတော့အတိုင်းထက်ကြလေလိုရမပြီးမှန်ပါဗျာအပွေးကလည်းလူရမှာပါဘုရားငါသားကလည်းလူရမှာပါဘုရားအကားကလည်းလူရမှာပါဘုရားအဲအနှစ်ဖြစ်တာမှလူရပြည့်စုံနိုင်တယ်ဆိုတာဥပအောင်တို့ကြည်ကျင်တတ်တဲ့သဘောကြပါရှင်းကြလားလူရမှာပါဘုရားဓမ္မတို့ဘာရေးကြည့်ပါလိမ့်အဲတော့အနှစ်ဆိုတာလည်းသိဖို့ရဟာတဲ့ဘုံခေါင်းကဘင်္ဂလားကွက်ဆာကကြည်စန်းဓမ္မတို့ဘွာတွေလည်းဖရာတွေပဲဓမ္မရဲ့ဒီဟာတွေပဲဖရာတွေနဲ့ဓမ္မဆိုအနှစ်တည်းအနှစ်တည်းဤသူစိတ်တန်းခြင်းခြင်းပါဗျာဒါကြောင့်ဘုရားသခင်ကိုရမကြီးကဘုရူဘုရားဘုရားဘုရားမဟုတ်ဘူးလို့ကံပြောလို့ဘုငါတရားကနာกว่าမှန်ပါဗျာအနှစ်ကရွေးကြီးငါပြောမယ်ဆိုပြီးပြောချင်မှန်ပါဗျာမဲသုလသာရောပမသုတ်တယ်မဟာသာရောပမသုတ်တယ်တခါကျွေးအနှစ်ရှာတဲ့သုတ်တယ်နော်မှန်ပါဗျာဒိုင်းဘုန်းကြီးတို့တရားဓမ္မတွေဒီကားလို့ဆိုလို့ချင်းဖြင့်လူရပြီအပြီးတိုင်ရောက်ဖို့ရသည်အနှစ်ကိစ္စတော်တော်ရေးမကြည့်ဘူးလားကြည့်ပါဗျာအဲအနှစ်ကိစ္စရေးကြည့်တော့ကွာနှစ်ရှာကြဆိုတော့မှန်ပါဗျာဘောင်ပိုင်ရှာမှန်ပါဗျာနှစ်ရှာကြတယ်နော်မှန်ပါဗျာအနှစ်ရှာတယ်လို့ဆိုတဲ့ဥစ္စာကအနှစ်ရတော့ဥမာမဲ့ညာဖုံညာနေရကြပြီဥပဒနာညာကနေပြီမဲ့ညာဖုံညာနေတက်သွားကြပြီဆုံးမဖြင့်ပြိတိနေခြင်းကိစ္စလည်းလော့သွားမှန်ပါဗျာပြိတိနေခြင်းပါသက်စားပါလေအဲဒုက္ခကြီးမှာအပြည့်တန်ကျွတ်လို့သွားတယ်။သဘောကျ။ရပါဘူး။ငါသောတာပတိမရမယ်ဆိုအောက်တန်ကရာပရိသေတွေအကုန်ပြည့်တန်ကျွတ်သွားတယ်။အင်မတန်ဘောမတန်ဘူးလား။မှန်ပါဘူး။အေးဒါကြောင့်နှိရှာလို့ရှင်ဖြင့်အကိုင်းခံပြီးမပြန်မဲနဲ့အကာထံပြီးမပြန်မဲနဲ့အသာအကာရန်အပွေးခံပြီးမပြန်မဲနဲ့အကာထံပြီးမပြန်မဲနဲ့အသာထံပြီးမပြန်မဲနဲ့အနှစ်ကိုအနှစ်ရလို့သိပြီးဒီကာလထမ်းပြန်မှသာလင်ကိုယ်လိုရာကိစ္စအပြည့်တန်ရောက်ပါတယ်ဆိုတဲ့အကြောင်းကိုဘုရားသခင်ကိုရမကြီးကြီးသေသေးချာချာဟောထားပါတယ်။မှန်ပါဗျာ။ရှင်းညာ။ရှင်းပါဗျာ။ဒါဖြင့်ဒကာရမတို့ကိုငယ်ရတက်လာတော့ဒီငယ်ပြန်မယ်လို့စိတ်ကူးရှိကြသလားတဲ့မပြန်ဘူးလို့စိတ်ကူးရှိကြ။မပြန်ဘူးလို့ဒါဖြင့်မပြန်တဲ့အနေရအောင်လို့ရင်ပထမတော့တဲ့ဗတိမေရအောင်လို့ကိုရေးကြည့်။မှန်ပါဗျာ။ဒါကြောင့်တို့ဥလာဘူးတို့တရားသစ်တို့ဥပအောင်တို့ငရဲကစိတ်တွေကျွတ်တော့အခုမှပြောက်ကုန်တာနော်မှန်ပါဗျာအခုတော့ငရဲကစိတ်တွေကအဝိဇ္ဇာကဖုံးသွန်းတဏှာကလည်းစားပလိုက်တော့တရားကျွေးမေ့ကုန်မေ့ပါဗျာမေ့ကုန်တာလူပြေလာလို့ရှိရင်လူရင်းသူလူတိုင်းနဲ့ကားနဲ့ကားနဲ့စိန်နဲ့ရွှေနဲ့စိန်နဲ့ရွှေနဲ့ငင်းနဲ့နေနိုင်ရင်တော်ရောပေါ့ကွာဒါလူတန်းစီပါပဲမှန်ပါဗျာဆိုပြီးဒီလောက်နဲ့တင်းတိမ်နေတော့ယောငရဲကကြက်လာတော့ငါနှိရှာလိုက်တဲ့ဥစ္စာအင်းအကိုင်းခက်ထမ်းပြီးဒီကာလပြန်ပြီလို့ဆိုလိုက်မှဆိုလဲဟုတ်ကဲ့ပါဘုရားဒီကကြွတချို့ကလည်းတင်းတိမ်နေတယ်နော်မှန်ပါဘုရားကျေတံသားနဲ့မြင်းနဲ့ရွှေနဲ့မျိုးနဲ့အတုံးယုံပဲလူပုံလည်းမလူအောင်တော့မကြပါဘူးဥတလုံးတကောင်းကြလည်းမဟုတ်ပါဘူးစီးပွားရေးကြတာမွဲလည်းမဟုတ်ပါဘူးလူရန်စားကျုံးမဲတယ်လည်းမဟုတ်သေးပါဘူးအဲ့တော့ကျွတ်တို့အချိန်နေဆိုနေရောသေးရောပါပဲ။ဘာမှလောကီရှိပွားလေးနဲ့သူ့ဟာသူပေါ့ဗျာ။လောကီရှိပွားလေးနဲ့သူ့ဟာသူမကျင်တတ်တဲ့ကျင်တတ်နေတော့ဒါကသစ်တို့ပဲကဲခတ်တာပေါ့။ဘာထမ်းပြန်သွားသရုံ။လောရကိစ္စပြီးဗလား။လောရကိစ္စဆိုတာကဓမ္မတို့တခြားဥပါယူလား။ဘယ်တော့မှအပေမပြန်ဘူးဆိုတော့အပေစာတိမယူတော့ဘူးကွာ။အပေကရာမယူတော့ဘူးကွာအပေမရဏမယူတော့ဘူးကွာဆိုပြီးငရဲကတက်ပြီးဒီလာပြီးရှာကြတယ်မှန်ပါဗျာအခုတော့အပေလားကြောင်းနေပဲတခါလောက်ပြီးသာယသမီးရှိပွားရင်းနဲ့လူရန်စီပြီးလို့တော်တော်နေကြလို့တော်ပြီးနေကြမယ်ရှင်ဖြင့်ဩအနှစ်မသိလေသောတကားလို့မြင်တဲ့ပုဂ္ဂိုလ်ကပြောမှာပဲကွာပင်္ဂလဝဆရာလို့ဘုရားကဟောရှင်မှန်ပါဗျာ
မဟုတ်တယ်မဟုတ်ပါဘူးဗျာသဘောပါကြပါပါဘုရားဒီဓာရီသေးသေးချာချာစဉ်းစားရမှာဩငါတို့အနေရလိုပါသေးလားမှန်ပါပါဗျာဒါကြောင့်ပဲလို့ဆုံးပြချက်မှန်ပါပါဘုရားငါတို့အနေရလိုပါသေးလားလို့အကဲခံနိုင်ကြပါလားမှန်ပါပါဗျာဘုန်းကြီးရေဖြစ်စေသလားနေဖြစ်စေလုံးစုံကုန်ပေါ့ဗျာမှန်ပါပါဗျာကိုဘုံကံလေးနဲ့ကိုကျင်တတ်နေကြလို့ရှင်လည်းမဟုတ်သေးတာဘူးမှန်ပါပါဗျာဘာကြ။ကြာပါဘူး။အဲမတည်ဥသောနှစ်သာရအကုပ္ပဆိုတဲ့ဘယ်ခါမှမပြည့်စည်တဲ့မဉ္ဇဉ်ဘုံညာနှစ်သာရတွေရမှဒကာအောင်သိချရမယ်။မှန်ပါဗျာ။ခဏငါပြောခဲ့တဲ့ချက်ဒီစိတ်မချရတာလည်းတင့်တိမ်နေလို့ရှင်ဖြင့်အနစ်ရှားပြီးအကိုင်းခက်နဲ့တွေ့သွားလို့ဒါနှစ်ထင်နေလို့ရှင်ဒကာသက်ကိုကျုံးနေပေါ့။မှန်ပါဗျာ။ဘာကြ။ကြာပါဗျာ။ကိုကျုံးနေကြမှာဆိုရင်တော့ဘုရားကပါရောပမသုတ်ဟောပါတယ်မှန်ပါဗျာအနစ်ရှားကြပါအနစ်ရှားကြပါဆိုတာဥလာဘူးဟောတယ်မဟောတယ်မဟုတ်ပါဘူးဗျာမသိတဲ့ပုဂ္ဂိုလ်ကတော့လေဒါကြီးနဲ့ဝင်လာပြီညာတော့လားအနစ်မှမသိရင်ဂိုင်းကဲခံပြန်လားဂိုင်းပြားလဲတို့လဲပေါက်နေတော့တော်သားပဲဟုတ်ဘူးလားဗျာမှန်ပါဗျာဒါလက်တိုင်ဖြစ်တာပဲဆိုပြီးအနစ်ကမသိတော့အကိုင်းတွေကိုပဲလဲဝင်ရိုးတဲ့ထိုးပြီးဒီကာလအကိုင်းကြီးကြီးထိုးလိုက်တော့လဲနေပေါင်းတဲ့တော်သူခိုင်မှာပဲထင်တကားတဲ့လွဲလိုက်မယ်မလွဲပဲအဲ့တော့အကိုင်းကဲထမ်းပြီးဒီကာလမပြန်ဖို့ရာရေးကိုဘုရားဟောတော်မူတယ်ရှင်းမလားရှင်းပါဘူးခိုင်တို့ငရဲကတက်လာတော့ငါတရားဓမ္မတို့ငရဲဇာတိငရဲကရာငရဲမရဏတွေဖြင့်မလာတာဘယ်တော့မှမတွေ့ကြရည်နဲ့ဆိုပြီးဒီကာလတက်လာခဲ့ကြလူပြေရောက်လို့ရှင်နိဗ္ဗာန်ဖြစ်တဲ့တရားရှားပါတော့မယ်ဆိုပြီးတက်လာကြရုံမှန်ပါရဲ့မှန်ရဘူးလားမှန်ပါဘူးဗျာဒီကြလာကြတော့လည်းတော်တော်လေးသိဉာဏ်ရှိတော့ဟိုး၅ဘတ်၈ဘတ်၇ဘတ်ဒီလားလေးလောက်နဲ့တော်ပြီကတော့ဆိုသေပြောနေပြောရှိပါဟာဇာတိကရမရဏဖြင့်လွတ်လပ်ဝဟာဒီလိုအောင်းမိလိုက်လို့ရှင်လည်းလွတ်မှမလွတ်သေးပဲဘူးဒါကြည့်လို့ပလားမလို့သေးတာသူဒီကားလို့ဆိုလို့ရှိရင်ဒကာဓမ္မတွေပဲစဉ်းစားကြည့်ပါတော့တဲ့အပွေးထမ်းပြန်သွားတဲ့ပုဂ္ဂိုလ်နဲ့တူတယ်အနစ်ရှာလာပြီးတော့ပါအဲနစ်ရှာလာပြီးအပွေးထမ်းပြန်သွားလို့ရှိရင်သိသောပုဂ္ဂိုလ်များကဩဒီပုဂ္ဂိုလ်ဟာပြန်နစ်မသိလေသွားတကားသို့ပေဘူးလားသို့ပါဘူးအနဲ့မသိလေစွာကနဲ့မသိလေစွာကအပွေးတွေထမ်းပြီးကလာလဲဝင်ရလို့မလို့လေဒုက္ခပြင်ရောက်ရှာတော့မှာပဲလို့မသိပေဘူးသိပါပါဘုရားအေးဒီလိုလဲဖြစ်တတ်ကြပါလေဆိုတာကိုလဲတခါကျွဲတချို့နေရာမှာရှိမယ်ဆိုတာလဲမလွဲရမ်းပြောရတော့မှာမှန်ပါပါဘုရားငါဘဒီလား၈ဘဒီလား၈ဘဒီလားတို့ကွာခေါ့ပစိုးကဲတော့မြဲနေဖို့ပဲဘာလုံးเสียရှိသေးလုံးกว่าလို့ဘုရားကမပြောချင်မပြောနေကြလိမ့်မယ်เนาะမှန်ပါဗျာဘုရားကသာတော်မှသုံးတဲ့ဝေဖန်လောက်တဲ့ခါကြတော့သီလအပွေးလောက်ရှိသေးတယ်กว่าမှန်ပါဗျာအပွေးတယ်တဲ့เนาะမှန်ပါဗျာရှင်းညာရှင်းပါဗျာဟောဘိုးဘုသူ့ကိုမဆောက်ကြရဘူးလို့ဆိုတာမဟုတ်ဆောက်လဲဆောက်ကြရမရှိလေတဲ့ရမယ်ပြောတာမှန်ပါဗျာဆောက်လဲဆောက်ကြရမယ်ရှင်းပါဗျာအဲသီလာရီကမြေပေါ်မှာသမထာရီကကြောက်ပြားထားပြီးကာလအဲဥပဒနာရီကညံတာဒီလိုသွေးရမှာပဲဗျာမှန်ပါဗျာမပါတော့မပြီးပါဘူးတို့တော့လေအနှစ်သာရရေးတဲ့နေရာမှာသူ့အနှစ်မထင်ဖို့ကိုဘုရားကရေးကြီးဟောလာမှန်ပါဗျာပေါ်ကြပေါ်ပါအဲ့ဒါကြောင့်ဘုန်းကြီးတို့ဒကာဓမ္မတွေသတိပေးလိုက်ပါတယ်ဒါလောက်နဲ့တင်းတိမ်မနေပါနဲ့ဆိုတာကိုလည်းရှေ့တက်ကြပါဦးမှန်ပါဗျာမဟုတ်ရဘူးဟုတ်ပါပါ။ဒိုင်းဒါနဲ့ဒီလားတော့ဖြင့်တော်တော်ဖြည့်စင်ပြီးဆိုပြီးကြလားသမထပဲကြိုးစားလို့သမထသမားလေးတွေများတော်တော်များရလာတဲ့ခါကျတော့လဲစိတ်ပြောင်းတတ်တယ်နော်။ဟုတ်ပါပါ။ဒါတို့ဒီသမထတကူဖြင့်တော့ကိုကြီးနေပြီးစိတ်ထားလိုက်ဖမ်းလိုက်မိတာပဲ။ဖမ်းလိုက်မိတာပဲသေပြောနေပြောရှိပြီလို့ဒီလိုလဲတင်းတိမ်မနေလိုက်ပါနဲ့။ဟုတ်ပါပါ။လောကီဥမာဘုရားပြောလိုက်တယ်လူတယောက်လဲဝင်ရလို့ဖို့လဲတဘို့လို့ဖို့အနစ်လာရှာတာကွာတဲ့အကာရီထမ်းပြန်သွားတာနဲ့တူတယ်ဒီလိုဟောလိုက်တယ်မှန်ပါဗျာသူတဲ့အကာလောက်ရှိသေးတာမှန်ပါဗျာဒကာရမတို့လိုရခီးလဲကိစ္စပြီးနိုင်မှာမှန်ပါဗျာခဏလေးကြွားပြီးခဏလေးနဲ့ဆိုတကောင်ကျိုးလိမ့်မယ်နော်ဝန်တန်လိုက်မကျိုးပဲကျိုးမှန်ပါဗျာအဲခဏတော့လဲသလိုလိုပါလိုနဲ့တော်မှာပေါ့ဗျာမှန်ပါဗျာ
နောက်ကြတဲ့ကလန်းခုလန်ဒုက္ခကြီးနဲ့လှလာကြီးတွေ့ရမယ်ဆိုတော့မသေးကြဘူးလားအဲသူလည်းဇာတိကရာမရဏတို့ကိုလုံးဝရှင်းရှင်းလွတ်ကင်းနိုင်တယ်လို့ငါဖះမဟုတ်သေးဘူးပြောတာရှင်းမလားရှင်းပါဘူးကဲသမထရနေပြီတည်တည်သွားတဲ့အခါကျတော့အဖိန်မြင်နေမြတ်ရပြလိုက်တယ်ဥပအုံးကြီးဒိဗ္ဗစကုဒိဗ္ဗသောတာအိဒိဝိဒစေတောပရိယဆိုတဲ့ဘုဗ္ဗေနိဝါသနုတ်တိအဖိန်မြင်နေဆိုတာတခါတည်းလောကီတွေနော်လောကီဇာနာဖြစ်လာတာလေအဲ့ဒါကြောင့်နဲ့တင်းတိမ်ပြီးကငါတို့တော့ဖြင့်အချင်းမြင်နေကုန်ပေါက်ကုန်ပြီရှင်းတော့ဒီလည်းငါတို့သိပြီအဲဤကဲ့သို့အတိမျိုးနဲ့ဖြင့်ဘဝတန်ခရာမှာတဲကျုံငဲတဲ့ဒီလောက်ဆိုရင်သေရောနေရောရှိပြီလို့တင်းတိမ်မနေလိုက်ပါနဲ့။သဘောကျ။ဒီလောက်တင်းတိမ်နေလို့ရှိရင်တဲ့လောကီဥမာငါဖျားသခင်ကိုရမကြီးဟောလိုက်မကွာ။လဲဝင်ရလဲဘုလို့ကိုတော်တယ်ဓမ္မဤကံပြီးကြလားရှာလာရကွာ။အဲအသားတွေထမ်းပြီးကြလားပြန်သွားရကွာ။အဲမျက်စိမြင်တဲ့ပုဂ္ဂိုလ်ကကြည့်လိုက်။ဟောဒီလူအသားနဲ့အင်းမကွဲလို့အသားထမ်းပြန်တာပဲ။ဆိုပေဦးလားဆို။ဆိုလိမ့်မယ်ဆိုတာသိကြရ။သိကြပါဘူး။အေးဆိုလိမ့်မယ်ဆိုတာသိကြတဲ့ခါကျတော့ဘိန်းတော်ဒကာဓမ္မတွေကလည်းဩဒီလူတို့မြင်လိုက်ဒီလူဆုံမှာပဲဆိုတာပေါ်လာ။မပေါ်ကြဘူး။ပေါ်ပါဘူး။ဒါကြောင့်ဘုံသူလည်းရလို့ဆိုတော့အသားလို့တော့တော်တော်လေးပဲခံပါကောတော်တော်ကြကြလို့ချင်းကျိုးမြဲပြန်ကျိုးအနစ်လိုတော့ဖြင့်တာရှိကြီးခိုင်နိုင်ပါ့။အေးနှစ်လိုတော့တာရှိကြီးပခိုင်နိုင်တော့ဘုရားမျက်စိမြင်ကျဲတဲ့နှစ်သိတဲ့ပုဂ္ဂိုလ်များကတခါကျွယ်ပြစ်တင်လိမ့်မယ်ဗျာ။ဟောဒီလူကြီးကားလို့ရှင်ဖြင့်အပွေးအကိုင်းခက်တော့သိပါရဲ့အပွေးလည်းသိပါရဲ့အကားလည်းသိပါရဲ့အသားနဲ့နှစ်မကွဲလို့အသားထမ်းပြန်ပြီးလက်ဝင်ရလို့ပါဆိုပြီးကားလာတွေးလုံးထုတ်မထုတ်ပေဘူးလားဒီကဲ့သို့ထုတ်ခဲ့ရင်ရှိတော့လေသူထုတ်တဲ့အတိုင်းလည်းအမြင်ရှိတဲ့ပုဂ္ဂိုလ်ထုတ်တဲ့အတိုင်းလည်းအမှန်ကြီးမှန်တယ်လို့ဆိုရင်လွဲပါဒါကြောင့်အဘိညာဉ်ရယုံနဲ့လေဒကာကျွဲရဲ့တင့်တိမ်မနေပါနဲ့ဦးကောင်းကင်ပြန်မြေရှုတကိုယ်တွေပြနိုင်ယုံနဲ့လေတင့်တိမ်မနေပါနဲ့ဇာတိကရာပြာတိမရဏသောကပရိဒေဝဒုက္ခဒေါမနသာလွရေးကြွရေးမဟုတ်သေးပါဘူးမှန်ပါဗျာ။ဘောကြည့်ကြပါဗျာ။ဓာတိဓာဗျာတိမရဏတို့ကြီးလွတ်ရေးကျွရင်မဟုတ်သေးပါဘူးဆိုတာဥလာဘူးတို့တခါကျွဲတို့ရိတ်နေ။ရိတ်နေပါဗျာ။အဲဒါပြန်နှစ်ရမှာအေးကြမှာနော်။မှန်ပါဗျာ။တရားသောပုဂ္ဂိုလ်ကတော့တော်တဲ့လာပြီးကြလာလက်ဝင်ရုပ်လက်တဘို့လို့ဖို့လာတဲ့ခါရတာမှရိတ်ကိုင်းပြီးသစ်ပင်ပင်ဖြောင်းနေတဲ့သစ်ပင်လဲလိုက်လက်ပြီးကလာကိုင်းနေဖြင့်အပွေတွေခုတ်ချအကားတွေခွာပြည့်အသားတွေပတ်ပုတ်ပြီးလှိပလိုက်အနှစ်ထမ်းပြန်သွားရင်တော့ဖြင့်မျက်စိမြင်ကျဲတဲ့ပုဂ္ဂိုလ်ဟာဒီပုဂ္ဂိုလ်အနှစ်ရှာအနှစ်ပဲသိပြီးထမ်းပြန်သွားတဲ့သူဖြင့်လက်ကိစ္စပြီးမှာပဲဆိုတာတကယ်ကျွဲဆုံးခဲ့ရချမ်းပါဘုရားဘာလို့အနှစ်ရှာတာအနှစ်သိဟုတ်ဗျမှန်ပါဘုရားရှင်းညာရှင်းပါအနှစ်ရှာတာမရှိဘူးအနှစ်ရှာတာနဲ့ပြည့်တဲ့အတွက်အနှစ်ကိစ္စလောက်ရမှာလို့ကိုလုံနိုင်တဲ့အတွက်ကဲဥလာဝေလိုရာကြီးပြည့်တန်ပြီးတော့တယ်ဆိုတာသိကြဘူးလားသိကြပါဘူးအဲ့ဒီအနှစ်ကဘာပါလိမ့်မလို့ဆိုတော့မဲ့ညာဖုန်ညာဘာပါလိမ့်မလဲမဲ့ညာဖုန်ညာပဲဆိုတာကောင်းကောင်းရှင်းတော့သိကြပါဘူးအေးဒါကြောင့်ဘုန်းကြီးတို့တရားဓမ္မတွေမှာမင်းညာဘုံညာမရသေးလို့ရှင်အပေလေးပါးတကားကမပိတ်သေးတဲ့တွေ့အပေဇာတိအပေဇရာအပေပြာတိအပေမရဏအပေသောကအပေပရိဒေဝအပေဒုက္ခအပေဒေါမနသတွေကတဘုံကြီးကြံနေတဘုံကြီးကြံနေတော့မဲ့မှာကလည်းသရဝပါရိစ္ဆဝိပမုတ်တော့အပေလေးပါးမှာလွတ်တကွဘာဝသဒသနာသံ္မာရယဆိုတဲ့အတိုင်းသဒနာသံ္မာရယကောတပတိမေဒီနိဗ္ဗာန်ကိုမြင်သိနေတကွာဘုရားဗုဒ္ဓမြတ်ကနိဗ္ဗာန်မြင်သိနေတယ်ကွာတရားသူဓမ္မစေတာဘုံသူသက္ကာရိတိဝိသိကိစ္ဆာသီလဗရပရမသတိပယ်ချရဲ့အဲ့ဒီကြမှာသရဝဘာရိစ္စဝိပ္ပမုတ်တော်ဆိုရတဲ့အပယ်လေးပါးနင်းနေမှမသွားတာခိုင်မြဲပြီဟိအကုပ္ပမေဝိမုတ်တိဆိုတဲ့အတိုင်းပဲတဲ့မပြတ်တော့ဘူးဟိဒါကြောင့်ဓမ္မသင်္ကေတပါဠိတော်ကသမ္မတနိဒာဓမ္မ
မဖောက်မပြန်ပဲနဲ့မြဲသွားပါကွာမြဲပြီတဲ့ဒီလားမြဲသမားရင်းမြဲပညာမြဲသွားပြီဗျာဓမ္မတို့ဗာရညာမြဲပါလေဒီလားသမားရင်းပညာတွေကဘယ်လိုပြောလို့မှမရအောင်မြဲပြီဒီကလားသွားတော့တယ်ဆိုတာရိပ်ပြီဗျာအဲ့ဒါမှနှစ်သာရပဲဆိုတာတကားသိမှတ်မိလားမှန်ပါဗျာတကားအောင်လို့မှန်ပါဗျာเออจตุรีกาเลยဆိုလို့ချင်းနှစ်သာရမရခဲ့တဲ့အတွက်အင်းနှစ်ပြေရောက်လဲဂျုံနဲ့လဲကြိုးသလိုကြိုးပြီးခါလာဟောသူမြမနတ်သဝတ္ထုများထောက်ကြည့်ပဲဝုံးနဲ့ရောက်သွားလိုက်အင်းမြမပြေရောက်သွားလိုက်ကဘာပြက်ပြန်မြမပြေမြတ်တာကရုဏာမုဒိတာရင်းအာထုတ်ပြီးမြမပြေရောက်သွားလိုက်မြမပြေကနေလူပြေရှင်လူပြေကနေတရိစ္ဆာန်ဘုံပဲဘုံများရှင်းသွားလိုက်တယ်မှန်ပါဗျာအင်းမမြဲတာကအနှစ်မရသေးတော့ဘယ်နဲ့နေကြအနှစ်မရသေးတော့မမြဲသေးတာတွေမသေးကြဘူး။ဒါဖြင့်ဒကာရမတို့ယနေ့တရားမှာသာရောပမသုတ်လို့ဆိုတဲ့အတွက်အနှစ်ရှာလို့။မှန်ပါဗျာ။ဘာရှာရ?အနှစ်ရှာ။အနှစ်ရှာလို့အနှစ်မရသေးကာလပတ်လုံးဖြင့်မရရရှာမဲ့ဆိုတဲ့စိတ်ကိုတန်တန်ထောသာထားပြီးကာလမွေးမှသာလျှင်ကျွတ်တို့ဒီအပေဇာတိကရမရဏတွေမှချုပ်ငြိမ်းကြီးလုတ်ကင်းလိုက်မယ်ဆိုတော့သာသေးချပါလိမ့်မယ်။မှန်ပါပါဗျာ။ရှင်းညရှင်းပါဗျာ။ဒါဖြင့်ဘာထမ်းပြန်ကြမယ်။ရှင်းပါပါဗျာ။အနှစ်ထမ်းပြန်မှအနှစ်လွယ်ရာကိစ္စပြီးမှာကိုဗျာ။မှန်ပါပါဗျာ။သဘောပါကြ။အဲဒါအခုတရားကအထုတ်ထည့်ရအောင်ဟောတဲ့တရားဖြစ်သောကြောင့်သီလလည်းကျိုးစားပါ။မှန်ပါပါဗျာ။မနေ့ယထာလို့ပေါ့ဗျာ။မှန်ပါပါဗျာ။သီလယထာကရှင်ပြီသမထယထာရှင်းရတယ်တဲ့ရတယ်။မတည့်ရတည့်ပါဘူးအဲသမထယထာကရှင်းပြီးကြလားဥပဒနာယထာကိုရှင်းပါဘူးဥပဒနာယထာကရှင်းပြီးမေထာကိုရှင်းပါဘူးမေထာရှင်းပြီးမှနိဗ္ဗာန်ရောက်မယ်ရှင်းပါဘူးသဘောကျအဲဒါမဏိကဝတ္ထုနဲ့ပေါင်းစပ်ပြီးပြုတ်လိုက်တဲ့ခါကြတော့မှဩဒီဥစ္စာအဲသီလယထာရင်းတက်ပြီးသမထယထာဘောသီလယထာကရှင်းသမထယထာဘောတက်သမထကနေဥပဒနာယထာဘောတက်ဥပဒနာယထာကရှင်းပြီးမေထာဘောတက်မဲ့သားကရှင်းမှနိဗ္ဗာန်ရောက်တယ်ဆိုတာကအသေးချာဖြစ်ပြီးဒီကလာနေတဲ့အတွက်ဒီစဉ်တိုင်းကြော်သွားလို့ဖြစ်မဖြစ်ပါကလားဆိုတာကမနေ့ကယထဝိညာသုတ်ကတော့ဒီတောင်းခံခဲ့မခံခဲ့ဘူးလားခံခဲ့ပါဘူးအေးဒါကြောင့်ဘုရားဓမ္မတွေသူ့တုံနဲ့သူ့ဝတ္ထုနဲ့ရှားရလို့ဆိုတော့ကဲပါရှားတော့မယ်အနည်းရှားတော့ဘုရားတိအလုံးနဲ့ပြရမှာရမယ်နှစ်ရှာတော့ဖြင့်အလုံးနဲ့ပြမှာသာလဲနှစ်ကိုရနိုင်တယ်ဆိုတော့သိကြကြသိကြပါဘူးအေးဒါဖြင့်ဓဂာရမရသနာမှာတဲ့ကာမစိတ်54ဆိုတော့ရှိနော်ရှိပြင်ရှင်ညာသာလဲဒီထဲကမရနိုင်တဲ့စိတ်တွေက9ခုလောက်ပါနေအေး54ရဲ့9နှုတ်ဓဂာကဘယ်လောက်ကြံနော်မလဓာနဲ့ကြားနေကြပါဘူး။ငါဆိုလို့လေကိုယ်နှုတ်ကိုယ်မြင်တက်လာငါပေါ့လေ။ဘယ်လောက်ကြံတော့လဲ။အေးတဲ့အဲ့ဒါလေးနဲ့ပဲဒကာဓမ္မတို့နေရမှာဒီစိတ်ကလေးနဲ့နေရမှာဒီစိတ်ကလေးပေါ်တာအခုပြောခဲ့တဲ့55ပေါ့ဗျာ။အဲ့ဒါလေးကိုလှည့်ရှုရအဲ့ဒါလေးကတော့မပေါ်မရှိဘူး။ဒါဖြင့်ခင်ဗျားတို့ရှုရမယ်စိတ်တဏှုပသနာမှာစိတ်ပေါင်းဘလောက်ရှိသရုံးလို့မေးရမနဲ့ပြောကြဓမ္မထံတော့ဘာဖြစ်လို့လဲဆိုတော့ဒကာဓမ္မတို့အထက်ဖြစ်တယ်မဲခုတ်စိတ်တွေကလည်းကျွတ်လို့မမရသေးပါဘူးမရသေးပါဘူးသဘောကျအင်းလောကုတ္တရာစိတ်တွေကလည်းမညံဖွညာမရသေးလို့ဥပါဝမရသေးပါဘူးအဲ့တော့အခု55ဖြစ်တဲ့စိတ်ကြီးအပြင်ခန္ဓာကိုယ်ထဲမှာ55စိတ်ကိုလည်းဒကာဓမ္မတွေက55စိတ်ကိုလေတဲ့ရှုမဲ့စိတ်ကိုပြန်နှုတ်ပြပါဦးရှုမဲ့စိတ်ကလေးပြန်နှုတ်လိုက်ဦး50အဲ့ဒီ51ကရှုเสียဟာ51ကဗါတဲ့ဒါက51ထားပါလားရှုเสีย4မျိုးနဲ့ညာနာသံယုတ်စိတ်တွေနဲ့ဒီကနေပြီးဒီကလာရှုเสีย4မျိုးနဲ့ရှုလိုက်တာပေါ့ဗျာရှုเสีย4မျိုးပေါင်းလိုက်တော့မဂ္ဂ5ပါးသွားဖြစ်သဘောကျအဲ့ဒီမဂ်ငါးပါးနဲ့ဒကာဓမ္မတွေကကိုယ်တဏ္ဍာမှာပေါ်လာပါလိမ့်မယ်ကိုယ်တဏ္ဍာပေါ်လာတဲ့ခါကျလို့ဖြင့်ဒကာဓမ္မတို့
ဥမာပြောကြပါစို့ဆိုလို့ရှိရင်လောဘစိတ်ကလေးလာတယ်တခါသိရဘာလုပ်ကြအောင်သေကုသဏ္ဍာန်ပေါ်လို့ကိုရှုနိုင်တယ်ကုသဏ္ဍာန်ကိုပေါ်တဲ့အတွက်ကိုရှုနိုင်တယ်ဆိုတော့လောဘစိတ်ကလေးကဖြစ်ပြဲရှုတာကမယ်ဒါဆိုတော့ခொနဲ့ယထာဒီမှာတဲ့တရားဓမ္မတွေယထာ90မှာအင်းရေရေချင်းမြောက်တဲ့တက်မိပြီဆိုကြပါလေကျတော့အခုတော့အနှစ်နာတော့ရောက်ပြီဆိုကြပါသေးတယ်။အခုအသားတော့ဖြင့်တော့ရောက်ပြီတဲ့အနှစ်တော့မဖြစ်သေးဘူး။ဝိပဿနာရှုတာကအသားတော့တော့ခိုင်းပြီ။အနှစ်ချိန်နေတော့မတ်မဆိုင်သေးလို့မရသေးဘူး။ဝိပဿနာမဲ့ရှိသေးတာ။ဝိပဿနာမဲ့ဆိုတာကာမဝိရကုသိုလ်လို့ခေါ်ပါတယ်။အဲဒီကာမဝိရကုသိုလ်လောက်နဲ့တင်းတိမ်ပြီးဒီကလာမနေနိုင်ဘူးဒါအသားထမ်းပြန်လာတော့ပဲဥပါဝင်ရှိသေးတယ်။ဝိပဿနာရှုနေတာပဲကျွတ်ဘာပူစရာရှိကြလုံးဆိုတဲ့စိတ်နဲ့လည်းဒါတော့နဲ့တင့်တိမ်ပြီးဒီကလာမနေပဲနဲ့ဩဝိပဿနာရှုတယ်ဆိုတာလေတော်တော်တော့အကျိုးကြီးတာပဲသာသနာတော်ံတရားလည်းဟုတ်ပြီတာပဲသစ္စာဉာဏ်မိကဉာဏ်လေးရပြီတာပဲတို့တော့မတင့်တိမ်ပါဘယ်လောဘစိတ်ကလေးလားလောဘစိတ်ဘာလို့ကြောက်ဒေါသစိတ်ကလေးလားအဲဝိသိကိစ္စလေးလားဥဒိစ္စလေးလိုက်ဥဒိစ္စလေးလိုက်လည်းပြောင်းနေတဲ့စိတ်ကလေးကမငြိမ်ဘူးမငြိမ်တဲ့စိတ်ဖြစ်တဲ့ရှုရှင်းမလားဝိကိတစိတ်တံဝိကိတစိတ်တံဒီပဇာနာတိဝိကိတစိတ်ကိုဖြစ်တဲ့ရှုပဲဒီလိုဒီဘက်ကရှုပြပြကာလတော့ကြာကြတော့မြင်စိတ်ကလေးလာပြန်တယ်တခါသိရဘာလို့ ਆ အဲကြာစိတ်ကလေးလာပြန်ဟင်ကြားတဲ့အတန်ကြားတဲ့နားထဲမှာပေါ်တဲ့စိတ်ကလေးဖြစ်တဲ့ရှိတယ်။အနန္တစိတ်ကလေးလာတယ်။ဒီကမကင်နေကြီးဖြစ်တဲ့ရှိနေ။စားတဲ့စိတ်ကလေးလာပြန်ပြီ။ဖြစ်တဲ့ရှိရမယ်။ရားတဲ့ရန်တဲ့စိတ်ကလေးလာတယ်။ကောင်းမြတ်တဲ့စိတ်ကလေးကိုယ်ပေါ်ပေါ်နေပြီ။အကုန်ဖြစ်တဲ့ရှိလိုက်ပါ။သဘောကျ။ဘုမာမကုသိုလ်ပြုထားတာကုသိုလ်စိတ်ကလေးလာ။အရှုသာရှုတရားဓမ္မတို့ကုသိုလ်စိတ်ကလေးလဲဥပဒနာနဲ့ကြာရှုရမယ်။သမထနဲ့ကြာတော့သာဂာနုတ်တိလောက်ရပါဘူး။ဝိပဒနာနဲ့ကြာတော့ဖြစ်ပျက်ရှုရ။ဝိပဒနာနဲ့ကြာတော့ဘာလုပ်ကြ။ဖြစ်ပျက်ရှုရလိမ့်မယ်ဆိုတာသိကြရ။အဲ့တော့ဖြစ်ပျက်မယ်။ဖြစ်ပျက်ဩဒါဖြင့်ဒဂရမရသနာနိုင်ခဏကပြောခဲ့တယ်51ကိုရှုပြီးနေတာပေါ့ရှုပြီးဒီကရနေတော့သူပေါ်ရပေါ်တဲ့နေရာလေးဆရာဘုန်းကြီးကအကုန်ဆုံးပြောပြီးဒီကဖြစ်လေတော့ကြောင်းအဲ့ဒါလေးကိုရှုပြီးဒီကရဒဂရမတွေကလာတိုင်းရှုနေတာဘာမှမရှိရင်လေကိုထုတ်တဲ့စိတ်ကလေးကိုလည်းလေကိုပြန်ဆိုင်တဲ့စိတ်ကလေးကိုလည်းအဲ့ဒါလေးရှုနေအဲ့ဒါလေးရှုရမှဂျာတို့လောဘဘောဘောဒေါသဘောဘောမေတ္တာစိတ်ကလေးပေါ်ပေါ်ပေါ့ဗျာပေါ်ခြင်းဉာဏ်စိတ်ကလေးပေါ်ပေါ်ကြားစိတ်ကလေးပေါ်ပေါ်ပေါ်ခြင်းသာပေါ်ပါဘာလို့ကြအေးဒါကြောင့်စိတ်တွေကိုယ်ကံတံပေါ်လာတဲ့51စိတ်တွေကိုဖြစ်ပြည့်ပြီးရှုပြီးဒီကာလနေကြလို့ရှင်းပြန်သိပြီဖုဒ္ဓံပါတယ်သဘောကျအေးဒါကြောင့်ခင်ဗျားတို့ကံတံပါဖြစ်တယ်စိတ်တွေဒီကားလို့ရှင်သိလည်းမများပါဘူးဘုရား45ကျန်တော့လေးရှိညာနှုတ်လိုက်တဲ့အခါကျတော့51ကျန်တော့တာဒါလေးတွေကဒကာကျွဲလို့ဥလာဘုရောတဏ္ဍာလှဲ့ပေါ်နေတာလှဲ့ပေါ်နေသူ့ဘာလို့ကြအဲဖြစ်ပြရှုလိုက်တဲ့အခါကျတော့ဒီဖြစ်ပြကမမေကြောင့်ရှုခိုင်းတာပါလားဟုတ်တော့အဘဘောထင်တာနေရှမ်းဆိုတဲ့တိုင်ဖြစ်ပြီးပြက်လို့ဖြစ်ပြလို့နာမည်ပေးထားတာအိဋ္ဌဝရသင်္ခါရလို့ပြောတော့သင်္ခါရနဲ့အိဋ္ဌဆိုတော့သင်္ခါရကဖြစ်တာအိဋ္ဌကပြက်တာဒီပါဠိတော်တွေကြည့်ပြီးဒီကရာဘုန်းကြီးများကဖြစ်ပြတာရှုပါဘာရှုอ่ะဖြစ်ပြတာရှုရမယ်ဆိုတာသိကြကြအဲ့ဒီဖြစ်ပြရှုလိုက်တဲ့အခါကျတော့ဘာများကျေးဇူးများတော့ခင်ဗျာလို့ဘုန်းကြီးတို့ဒကာဓမ္မတွေကအမွေးကြီးများမွေးလိုက်လို့ရှင်ဘုန်းကြီးများကအမတန်ကြိုက်ပါဩဒဂါရမလူဖြစ်ပြရှုခိုင်းတာဒဂါတခြားမဟုတ်ဘူးနော်ကိုယ်သေးကိုကြည်ခိုင်းတာမှန်ပါဗျာဖြစ်ပြရှုတာပါပါလေကိုယ်အမြန်သေးနေတဲ့အသေးကြီးကိုကြည်ခိုင်းမှန်ပါဗျာဒ
ဘုရားဓမ္မတွေကကိုသေးတော့ကိုမသိဘူးရှင်တော့ကိုသေးတာကိုသိမှတကယ်သေးတာကြတော့ကိုသေးတာဘယ်သူမှမသိဘူးကိုရှင်တော့ကိုသေးနေတာသိမှ gain လောဘစိတ်ကလေးနဲ့သက်ရှင်နေတယ်တကယ်သက်ကနော်လောဘစိတ်ကလေးကိုဒါလောဘစိတ်ကလေးကချုပ်သွားတာကိုတကယ်သက်ကရှုလိုက်တဲ့အခါကျတော့ဘုရားတကယ်သက်တယောက်ဒီသေးသေးဘူးလောဘစိတ်နဲ့သက်ရှင်နေတဲ့တခါတည်းဘာဖြစ်သွားဖြစ်တဲ့ရှုလိုက်တော့သေသွားတော့ဟောလောဘစိတ်နဲ့သက်ရှင်နေတာလေသေသွားပြီလို့ဒီတော့တခါတည်းတယောက်သေတာသဘောကျဒေါသဖြစ်နေတခါကျွဲကသူ့ဒေါသလေးပြန်ပြီးဒီကရနောက်ညာနဲ့ရှုလိုက်တဲ့အခါကျတော့ညာနဲ့ကသက်ရှင်နေတယ်ဒေါသဖြစ်တဲ့တခါကျွဲတယောက်ကသေပြန်ပြီဒါကြောင့်အညာဝိသရေစိတ်တံအညာစိတ်တံဤဥဒတိအညာတဘာသောစိတ်သည်ဤဥဒတိချုပ်အညာတဘာသောစိတ်ကဥဒတိဖြစ်တခုသောစိတ်ကဖြစ်တယ်တဲ့တခုသောစိတ်ကချုပ်တယ်နောက်တစ်ခုစိတ်မြင်တဲ့စိတ်ကဖြစ်တယ်တဘောကြအဲတခုသောစိတ်ကအဲတခုသောစိတ်ကအဲအပြစ်ကိုဖြစ်တဲ့ကြီးဘယ်လိုမှကြောင်သေးသေးချာချာမှတ်ပါဒီတလုံးကမသေးပါဘူးအပြက်ကိုအပြက်ကိုဖြစ်နေကြည့်ပါဘာဘယ်နဲ့ကြောင့်ဆရာဘုန်းကြီးဤမြလောက်ဒီဃာရမတွေမှားရပါလိမ့်မလဲလို့ဒီဃာတိတ်ကမေးလိုက်နော်အပြက်ကိုအဖြစ်ကမကြည့်ဘူးခင်ဗျားတို့ကအပြက်နဲ့သေးပြီးဒီကလာအဖြစ်နဲ့ရှင်ပြီးဒီကလာပြောနေလိုက်တာကြီးကိုမကြည့်ဘူးသဘောကျလားအပြက်ကတော့ပြက်သွားပြီအဖြစ်နဲ့ဘာလုပ်နေတုန်းဆိုတော့အဖြစ်နဲ့ပြောနေတယ်ဆိုတော့ဥလာကမနာလားနာပါဘူးအခုတော့ဆရာဘုန်းကြီးကပဲလို့မအားတော့တော့မေးတဲ့ကအပြက်ကိုအဖြစ်ညာနဲ့ကြည့်ပေးပါဥပါအောင်ဘယ်လိုမှာပါလိမ့်အပြက်ကိုအဖြစ်ညာနဲ့ကြည့်ပေးလိုက်တဲ့ခါကျတော့ဘာမြင်ပါလိမ့်မလဲလို့မေးတဲ့ခါကျတော့ကိုယ်အနေစာကိုမြင်တယ်ကိုဒုက္ခကိုမြင်ပါဗျာကိုအနတ္တကိုမြင်ပါဗျာကိုဒုက္ခသစ္စာကိုမြင်ပါဗျာဩဒီကြတော့မှာဩတို့ဝိပဿနာဆိုတာသစ္စာနိရောဓဉာဏ်ဆိုတာဟုတ်သားပဲကိုဒုက္ခကိုမြင်တာပါလားမှန်ပါဗျာဘယ်လိုပါလိမ့်ကိုဒုက္ခကိုမြင်တာပါဗျာအဲကိုဒုက္ခကဒုက္ခသစ္စာကိုမြင်တာကလောကိမကသစ္စာမှန်ပါဗျာကိုဒုက္ခကကိုမြင်တာကလောကိမကသစ္စာအော်လောကိမတ္တံရဖို့မှန်ပါဗျာဒါသည်လောကိမတ္တံရဖို့လောဘပြာမနေပြီမှန်ပါဗျာဘုရားပြောနေရကိုတည်တခုသောစိတ်ကတည်တယ်တခုသောစိတ်ကပြောတယ်ဆိုတော့ကောင်းပြီမှန်ပါဗျာရှင်း냐ရှင်းပါဗျာဒါပြန်တခုသောစိတ်တည်တယ်ဟိုတခုသောစိတ်နဲ့ကြည့်ပါမှန်ပါဗျာတို့လိုပြောတဲ့အခါကျတော့အသေးရှင်းနဲ့ကြည့်ပါမှန်ပါဗျာဘယ်လိုမှားပါလိမ့်အသေးကိုရှင်းနဲ့ကြည့်ရမယ်ဆိုတော့မသေးကြဘူးလားသိပါပါဘုရားအဲ့ဒီကိုကြည့်လိုက်တဲ့အခါကျတော့ကိုယ်အသေးကိုမြင်လာပါလိမ့်မယ်သိပါပါဘုရားဘယ်လိုပါလိမ့်ကြကိုယ်အသေးကိုမြင်လာပါလိမ့်ကိုယ်အသေးကိုမြင်လာပါလိမ့်မယ်ဆိုတော့မထင်ရှားဘူးလားသိပါပါဘုရားကိုယ်အသေးဘုံကခန္ဓာကိုယ်ရင်ဘလောက်သင်နေကြုံဆိုတော့စိတ်တစ်ခုနဲ့သက်ရှင်နေတာဖြစ်နေတော့ခဏကဒကာရမတွေကြည့်တဲ့41နဲ့လှည့်ပြီးရှင်းနေတယ်41နဲ့သေးတာပဲအဲ့ဒီ41တိသေးတာကိုကိုယ်သေးကိုနောက်ရှင်နဲ့ကြည်ကိုယ်သေးကိုနောက်ရှင်နဲ့ကြည်လိုက်တဲ့အခါကျတော့ဩကိုယ်ဒုက္ခကိုသိပြီဘယ်နဲ့ကမောအောင်လို့ရတဲ့ဒုက္ခမျိုးဆိုတာမဟုတ်ပါဘူးစိတ်ပြည့်လည်းပြည့်ဖြစ်နေတဲ့ဒုက္ခမျိုးဆိုတာမဟုတ်ပါဘူးဒါကြယ်တကယ်ဆယ်မရတဲ့မသာတော်ရှာမတွေ့တဲ့အသေးဒုက္ခကိုကြည်ခိုင်းမသာတော်ရှာတွေ့သေးလားဘယ်မှာသိနေတာလဲပြည့်စည်တာမသာလောင်းပဲရှာတွေ့နိုင်မှာမသာလောင်းရှာတွေ့တဲ့ဒုက္ခဟာတလောက်မကြီးသေးဘူးဩလူတော့သေတော့သေးရတာပဲจิตတို့ကအလောင်းနေရတယ်သေးတယ်လို့ကြွားနိုင်တယ်ဟုတ်ကဲ့လားဒီကျောအလောင်းကုန်မရလိုက်ကြပြင်အဲ့ဒါကသာနာဘုရားကအလောင်းမရတဲ့အသေးကိုကြည့်ခိုင်းတာဘာကြည့်ခိုင်းတာပဲအလောင်းမရတဲ့အသေးကြီးခိုင်းတဲ့အခါကျတော့ဒီလိုကြီးတဲ့ဒုက္ခရှိသေးရဲ့ရှိပါဘူး။အဲဒီကဲဆိုဒုက္ခတွေမြင်ပြီးကဖြစ်ပြမြင်ပြီးဖြစ်ပြမုံပြီးဒုက္ခတွေကြီးတော့အလောင်းမရတဲ့ဒုက္ခကြီးပါလား။အလောင်းမရတဲ့ဒုက္ခကြီးပါလားလို့ကိုယ်ခန္ဓာကိုယ်ဉာဏ်ဆိုင်ကြီးပါ။ရှိပါဘူး။
ကြည့်လိုက်တဲ့အခါကျတော့ဒုက္ခအဖြစ်ဆိုတာဒါကိုလို့ဆိုတဲ့အခါကျတော့ဖြတ်ဆိုဒုက္ခချုပ်မှန်ပါဗျာဒုက္ခချုပ်သွားတဲ့အခါကျလို့ရှိရင်မဂ္ဂင်က၈ပါးသွားပြီမှန်ပါဗျာရှိတယ်မဂ္ဂင်က၈ပါးပါဗျာအဲ၈ပါးသွားပြီဒုက္ခချုပ်မှပြေးတာနော်မှန်ပါဗျာအေးဒုက္ခချုပ်တော့သမှုရိယာကသေးလို့ဏိယောဓကြီးကဘွားနဲ့ပေါ်လာပေါ့ဗျာမှန်ပါဗျာပေါ်ဆိုသူပေါ်တာမဟုတ်ဒုက္ခချုပ်ပြီချုပ်တဲ့သဘောလေးပေါ်လာတာပါမှန်ပါဗျာသဘောကျဒုက္ခချုပ်တဲ့သဘောလေးကနိဗ္ဗာန်မှာပဲတရားဓမ္မတို့အဲ့ဒီနိဗ္ဗာန်မြင်တဲ့ဟောဒီမဉ္ဇဉ်ရပြီဆိုမှဖြင့်မက်ကလည်းဒီချိန်ပဲပေါ့ဒီချိန်ပဲပေါ်ပြီဘယ်တော့မှလည်းဒီချိန်ကချုပ်ပြောက်သွားလဲသူ့တတ္တိတော့မချုပ်တော့မက်ကတော့ချုပ်သွားတာပဲသူလှုပ်ထားတဲ့အဲဒီဘက်ကပိတ်ထားတာဘယ်တော့မှဖွင့်လို့မရသဘောကျယတိစီပါ၆ဌာနတွေကိုဘယ်တော့မှမဖြစ်တော့ဘူးသူလှုပ်ထားခဲ့တာชุบได้ชุบได้เว้ยตัวอ่ะชุบเป็นชุบตัวเปรกะไปตาเบร่อป่วนดิเออคุณเนี่ยสุขาภิธานานี่อัปปวะกาตะมันสร้ะ6ฐานะนี่ก็ผิดได้เหรอไม่ผิดครับเออดอกรู้ลุกทาได้ล่ะเว้ยไม่ลุกทาได้ล่ะสร้ะเตชะเว้ยถ้าอย่างอกุบาเมสิโตวิมุตติเบร่อมาไม่เป็ดล่ะตูกว่าครับครับดังนั้นธรรมะเนี่ยอะนึกสร้ะตูเว้ยครับครับชินญะล่ะဒါဒါဖြင့်ရှုပုံရှုနေနေกว่าဆရာဘုန်းကြီးကတရားကျွေးရှင်းပြ။မှန်ပါဗျာ။ရှင်းပြတော့ပထမကိုယ်ဒုက္ခကိုမြောင်ကြီး။နောက်ကြတဲ့ဒီဒုက္ခညာရင်လည်းမုန်းပါလိမ့်မယ်။မှန်ပါဗျာ။နောက်ဒီဒုက္ခညာရင်လည်းမလို့ခြင်းပါဘူး။မှန်ပါဗျာ။မလို့ခြင်းဒုက္ခတွေပါဖြစ်မယ်ထင်။မှန်ပါဗျာ။ဆုံးသွားချုပ်သွားလိမ့်မယ်ဆိုတော့ဒုက္ခနိရောဓနိဗ္ဗာန်။မှန်ပါဗျာ။ခန္ဓာနိရောဓနိဗ္ဗာန်။ခင်ဗျားတို့ကိုယ်ခန္ဓာကိုယူရတာပဲခန္ဓာကိုချုပ်သွားပြီ။ဘောပါဗလားဒါဖြင့်ခန္ဓာနိရောဓနိဗ္ဗာန်နိဗ္ဗာန်ဆိုတာကျေနပ်ဒါဖြင့်ခန္ဓာချုပ်တာကနိဗ္ဗာန်ချုပ်မှန်းသိတာကအဲ့ဒီမဉ္ဇဉ်ရတော့မှခொနည်းကတော်တယ်ငါရှိရှိကံပြီးတကလားအနှစ်ရှာလာတဲ့ပုဂ္ဂိုလ်ဟာတရားဓမ္မတို့ဘာသာပြန်သွားတယ်နဲ့တူပါလိမ့်ဒါဖြင့်လူရကိစ္စပြီးပြီလူရကိစ္စဆိုတာတရားလားမှန်နေတယ်ဓမ္မတို့အပေကတက်လာဓမ္မဇာအပေဇာတိဖြင့်မယူတော့ပါဘူးအပေကရာဖြင့်မယူတော့ပါဘူးအပေပြာတိမရဏတွေဖြင့်မယူတော့ပါဘူးအနှစ်ပဲလူပြေလာယူပါတော့မယ်ဆိုပြီးကလာလာလိုက်တာအနှစ်တကယ်ရသွားတော့ပညာရှိဖရာလောင်းသူတော်ကောင်းတွေကဖရာမျက်စိရှိတဲ့ပုဂ္ဂိုလ်ရိယာမျက်စိရှိတဲ့ပုဂ္ဂိုလ်တွေအနှစ်ရှာလာတာအနှစ်ထမ်းပြန်သွားသောကြောင့်အနှစ်သိတဲ့လူပဲလို့ချိန်မွေးရမှန်ပါဗျာမချိန်မွေးနဲ့ချိန်မွေးနဲ့လာအရှာလာတော့မှလည်းပဲနဲ့တော့တွေ့ရလည်းဘာတွေ့တော့မှန်ပါဗျာအဲဒါပြန်သူတီလာလေးနဲ့ရောင်းရိုးရဲ့လူကြည့်ရိုးနှောက်ရုံနဲ့လည်းတင်းတင်းနဲ့လည်းမဟုတ်ဘူးဟုတ်ပါဘူးဗျာသဘောကျတီလာလေးနဲ့လည်းတင်းတင်းနဲ့လည်းမဟုတ်ဘူးသမထာလေးနဲ့လည်းအဖိန်ဉဏ်လေးနဲ့လည်းအဲမဲ့နဲ့မှသူကဘာလုပ်သွားလဲမင်းကမတင့်တိမ်သွားတယ်ဆိုတော့မပြတ်နိုင်တာကြီးနဲ့မှတင့်တိမ်သွားတာကိုသိကြဘူးလားအေးအဲ့ဒီလိုသိလိုက်တဲ့ကောင်မှဩတို့မပြတ်တာရမှခိစ္စပြီးမှာပါလားဘယ်လိုမှတ်ကြအောင်အဲ့ဒါမပြတ်တာကိုလည်းခေါင်းငါညံသုံးညံနဲ့တက်လိုက်ရတယ်ဖြစ်ပျက်သည်ဒုက္ခသစ္စာမြင်တာပြီအေးတော့အပေါ်သွားဆုံးတရားတွေထုတ်တာကသမှုရတေတာတဲ့ဖြစ်တဲ့ဆုံးမြင်တာကနိရောဓသစ္စာဆိုတာအဲ့ဒီသစ္စာဆိုင်မှာတရားကျွဲအနှစ်ရမဉ္ဇဉ်အနှစ်ကိုရရှင်းရတယ်ဒါယနေ့ဒီရင်တော်ကြရော